လူ9500ကျော်တည်နေပါပြီလို့အန်တီကိုကျွန်တော်ပြောလိုက်တယ်ဒီလားအန်တီလို့အဲ့ဒါပြည်သူ9500ကျော်တည်နေပါတယ်လို့ဒါကြောင့်မို့လို့ပြည်သူတွေကအန်တီနဲ့ဟာလာဟိုပေါ့နော်စစ်ဆက်ဆွေးနွေးအန်တီကနေပြီးတော့သူတို့ဘက်ကနေစစ်ဆက်ဆွေးနွေးညှိနှိုင်းတဲ့ဟာကိုဟိုမျှော်လင့်နေပါတယ်အန်တီလို့ပြောလိုက်တဲ့အချိန်မှာဒေါ်စုကတော်တော် shock ဖြစ်သွားတာပြည်တွင်းမှာကျန်နေကြတာ80ရာခိုင်နှုန်းနဲ့ထက်မနေပုံများတဲ့ပမာဏတော့ NLD ပါတီကိုအများကြီးကျန်ခဲ့ပြီးတော့အဲ့လူတွေအကုန်လုံးကပြပကိုထွက်ပြေးသွားတဲ့လက်တဆုပ်စာလူစုကဒီ Facebook page ကိုကင်ပြီးလုပ်ချင်တော့မြင်ခန်းနေတဲ့ပေါ်ရောက်သွားတာကျမတို့ဟိုးတော့ကရှိခဲ့ဘူးလေ NLD LA ဆိုတာရှိခဲ့တယ်နော် NLD LA ကိုတောင်းဟလာ DLA တွေအားလုံးကဒီဟလာအများကြီးနိုင်ငံတော်တော်များများမှာဖွက်ထားတာတော့ထောင်ဆန်းစုကြီးအတိမန်ပြုတ်ခဲ့ဘူး PDF တွေကအများပြည်သူနေရာတွေကိုဘုံဘွဲတိုက်ခတ်ခြင်းလုံခြုံရေးတပ်ဖွဲ့ဝင်တွေကိုလက်နက်ကင်ဆွဲကင်တော်လှန်ခြင်းအပြည့်မဲ့ပြည်သူတွေကိုတက်တရင်ပေးတလန်လို့ဆွဆွတက်ဖြတ်ခြင်းပြုလုပ်ကြတယ်သိပါသလားလို့ဒေါအောင်ဆန်းစုကြည်ကိုရှင်းနေပြီးတယ်ဟုတ်ဒီစာအုပ်မကြည့်ပဲပြောမယ်ဒေါအောင်ဆန်းစုကြည်အဲ့စကားကြားရင်သူပါဖြစ်သွားမှာချင်းလက်ရှိတိုင်းပြည်မှာဖြစ်နေတဲ့စုအုံကြွမှုတွေလက်နက်ကင်တော်လှန်မှုတွေအဲ့ဒါတွေရဲ့အဓိကတရခံလို့ပြောကြတယ်ဝိုင်းဝန်းပြောဆိုကြတာရှိတယ်တချို့တွေအဲ့လိုကောက်ချက်ချဆွဲကြတာရှိတယ်အဲ့ဒါယူဒေါအောင်ဆန်းစုကြည်ပြန်ကြားမယ်ဆိုရင်ဒေါအောင်ဆန်းစုကြည်လက်ခံနိုင်ပါတယ်အမှတ်ကိုယ်တိုင်လက်ခံနိုင်ဆိုတော့အဲ့ဒီလူစုကိုဒေါအောင်ဆန်းစုကြည်ဒီချာသူကအပြင်ထွက်ခွင့်ရလာတယ်အေးအေးပြောခွင့်ရမယ်ဆိုရင်သူလက်ခံလိမ့်မယ်လို့မှတ်တယ်သူတို့လောက်ရက်ဒီဒေါ်ဆန်းစုကြည်တို့ဦးဝင်းမြင့်တို့ဟာမထောက်ခံဘူးပြီးတော့သူတို့လောက်ရက်ဒီအများကြီးဘောင်ကျော်သွားပြီဆိုတာလောက်တဲ့လူတွေကိုယ်တိုင်အားလုံးသိပါတယ်သူတို့ကတကယ်သာတတိရှိရဆိုလို့ရှိရင်ပြည်တွင်းထဲမှာပဲနေပေါ့နော်ဘာလို့ဆိုတော့ဒေါ်ဆန်းစုကြည်ကပြန်ထွက်လာမှာပဲအဲ့ဒါဆိုရင်ဦးအောင်ကြည်ညို့တို့ခုနဗန်ဝင်းခိုင်တန်းတို့ဒိုဝါလရှိလာတို့နေပုံးလာတို့နောက်ဦးဟန်တာမင်းတို့တောက်လျှောက်စင်ဆိုင်ပြောနေတဲ့ပုံစံအရဆိုရင်ဒေါ်ဆန်းစုကြည်ကသူတို့ရဲ့လုံချက်သူတို့ရဲ့လုံရမှုလုံရတွေကိုမကန့်ကွက်လိမ့်မယ်မထင်ဘူးသူတို့ဒီလူရဲ့ရှင်းဆန္ဒကမှမထင်ဘူးပြောချင်းအဖြစ်ဒေါ်ဆန်းစုကြည်ကိုတနည်းအားဖြင့်အကြမ်းဖက်သမားလို့တုံ့ပို့နေလို့ရမှာအဲ့ဆိုရင်သူတို့အဲ့လိုလုပ်ပုံရဆိုရင်သူတို့ကိုယ်တိုင်ပဲလေဒေါ်ဆန်းစုကြည်ရဲ့ညွှန်ကြားချက်ဆိုတော့ဒေါ်ဆန်းစုကြည်ပြောတဲ့ဘာကိုတော့သူတို့ကရှင်းပြောနေတာကလန်ကစားလုပ်ချင်တယ်ဒေါ်ဆန်းစုကြည်အောင်တော့သူတို့လုံးဝလူတွေကြားထဲမှာပြီးမသိချင်တော့ဘူးဒေါ်ဆန်းစုကြည်ကသူတို့ပုံခံခြင်းတဲ့သဘောမျိုးတော့တက်ရောက်တာလားအဲ့လိုတက်ရောက်တော့ပြောလို့ရတယ်မင်္ဂလာပါမိုင်မင်္ဂလာပါကျွန်တော်ဒီနေ့အမကိုခေါ်ဖိတ်ခေါ်ပြီးဆွေးနွေးရတာကဒီအပိုင်းမှာတောက်လျှောက်ဆိုလို့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့ဗီဒီယိုဖိုင်တွေလည်းထွက်လာတယ်နောက်တရားဥပဒေဆိုချက်တွေလည်းထွက်လာတယ်ထွက်လာဒါကကျွန်တော်တော်တော်စိတ်ဝင်စားတာပေါ့နော်စိတ်ဝင်စားတော့အမကိုခေါ်ပြီးဆွေးနွေးရတယ်ဆိုတော့အမမှာတော့ဆွေးနွေးကြရှိနေမယ်ထင်တယ်ဟုတ်ပါတယ်ဟိုတနေ့တုန်းကကိုကျော်မျိုးမင်းပြောလိုက်တဲ့ဟာကိုကျွန်မနားထောင်လိုက်ရတယ်အဲ့တော့လေကျွန်မကိုကျော်မျိုးမင်းနဲ့ငါလို့ကြုံတဲ့ချိန်ကြရင်တော့ပြောပြအောင်မယ်လို့စဉ်းစားထားတာဒါပေမဲ့ကိုကျော်မျိုးမင်းကကျွန်မခေါ်လိုက်တဲ့အတွက်အတော်ပဲဖြစ်သွားတာပေါ့အဲ့ကျွန်တော်ပထမဆုံးစဉ်းစားတာပေါ့နော်ဒီမွေးနေ့မတိုင်ကလေးတရက်အလိုမှာဗီဒီယိုရင်းထွက်လာတယ်ပြီးဒုတိယတစ်နေ့လည်းကြာအောင်မွေးနေ့ရက်တီကွက်တီမှာဒေါ်စန်းသူရဲ့တရားထွက်ဆိုချက်ပေါ့နော်ဒါကျွန်တော်တို့လည်းမြင်မှုခဲ့တယ်ပေါ့ online မှာအဲ့ထွက်လာတယ်အဲ့မှာဒေါ်စန်းသူရဲ့ထွက်ဆိုချက်ဆိုပြီးထွက်တော့ဒီစာကြီးကဟိုတကယ်အစ်စ်လို့ကျွန်တော်ပြောလို့ရလားဒီစာတရားထုတ်ဆိုရအစ်စ်လို့ပြောလို့ရလားဒါတရားဒီကျမ်းကျိန်ဂရိသစ္စာပြုလာဆိုတဲ့ဟာကဒါကအစ်စ်ပါဘာလို့လဲဆိုတော့ကျမတို့မှလည်းရှိတယ်ဒီဟာကကျမတို့ဒီအမှုတွေပြီးသွားတဲ့အချိန်မှာရှင်းနေတွေကထုတ်လို့ရတယ်လေဒီဟာတွေကိုသူတို့မှထုတ်လို့ရတယ်ဆိုတဲ့ခါကျတော့ကျမတို့ဒီရှင်းနေတွေထုတ်ထားတာရှိပါတယ်ကျမမှလည်းရှိတယ်ရှင်းနေတွေလက်ထဲကနေပဲရတာဖြစ်တဲ့အတွက်ဒီဟာကကျမအမှတ်မတင်ဒီ line ပေါ်မှာတွေးလိုက်တော့ဒါအစ်စ်လို့ကျမပြောနိုင်တယ်အဲ့ဆိုကျွန်မဒါပေမဲ့တချို့အဲ့ဒီ line ပေါ်မှာတွေ့တော့ကျွန်မစာရွက်တွေအားလုံးကိုနည်းနည်းတေချာအကုန်လုံးကိုလိုက်ပြီးတော့ဖတ်ကြည့်လိုက်တယ်ဖတ်ကြည့်လိုက်တဲ့အချိန်မှာဟုတ်တယ်ဂျားစာရွက်တွေရောအစ်စ်လားအတူလားပေါ့နော်ဟိုဒါတချို့ဟာတွေမြန်ပါနေလားဆိုတော့ဒါပေမဲ့ကျွန်မတွေ့တဲ့၄ရွက်စလုံးလား၄ရွက်လား၅ရွက်လားမသိဘူးနော်၅ရွက်အဲ့၅ရွက်စလုံးကတော့အားလုံးအစ်စ်ပဲဒါမှန်တယ်ကျွန်မမှရှိနေရနဲ့လေကျွန်မတိုက်ကြည့်လိုက်တယ်မှန်ပါတယ်ဟုတ်ပြီအဲ့ဒီဟာကထူးခြားစွာရှင်ပေါ့နော်သူထွက်ဆိုချက်က2021ခုနှစ်အောက်တိုဘာ26ရက်လို့သူကပြောထားတာတွေ့ရတယ်ဆိုတော့ညွှန်ထားတယ်ဆိုတော့ဒီနေ့အထိဆိုရင်ဒါ4နှစ်ကျော်ရှိပြီပေါ့နော်4နှစ်ကျော်ရှိသွားပြီဆိုတော့4နှစ်ကျော်ပြီဒီနေ့ချိန်ကြမှာလူတွေကြားထဲမှာ online ပေါ်မှာတက်လာတာတွေ့ရတယ်အရင်တော့ကြားထဲမှာမတွေ့ရဘူးဆိုတော့ဒီစာတွေက online ပေါ်တက်လာတဲ့အထိထွက်ဖို့လိုအပ်တဲ့စာတွေဖြစ်တယ်လို့ပြောလို့ရတယ်ဒီစာချက်လက်တွေကဘာဖြစ်လို့ဒီလိုမျိုးတင်လိုက်တာလဲတော့ကျွန်မသဘောမပေါက်ဘူးဒါပေမဲ့လည်းအမှန်တကယ်လူတွေသိရင်တော့လေပိုကောင်းတာပေါ့နော်ဟိုကျမတို့ဂျားထဲမှာတော့ပြောတာရှိတယ်အေးနဲ့တကယ်တမ်းဆိုလို့ရှိရင်ねဟိုးရုံးကပေါ့နော်မြတ်စွာဘုရားဟောထားတဲ့ဗျာဒိတ်တော်တွေရှိခဲ့တယ်ဒီလိုကိစ္စမျိုးတွေကိုအခုကာလမှာမြတ်စွာဘုရားကမရှိတော့ဘူးဆိုတော့တချို့ဟာတွေကမှန်တယ်မှားတယ်ဆိုတာအငင်းပွားမှုတွေလည်းရှိတယ်ပေါ့နော်အဲ့တော့ဟိုအငင်းပွားမှုတွေရှိတဲ့ခါကျတော့ကျမတို့လိုမျိုးအခုလူပောင်လက်ထက်ကြမှာကျမတို့ကဒါမြတ်စွာဘုရားတကယ်ဟောကြားခဲ့တဲ့ဟာလားဟုတ်လားမဟုတ်လားဆိုတာကျမတို့ဆိုရင်မသိတော့ဘူးပေါ့နော်အဲ့လိုမျိုးဖြစ်တယ်ဒါပေမဲ့အခုဆိုရင်
ဒါဒေါ်ဆန်းစုကြည်ရဲ့အဖြစ်အပျက်ကတိတ်မကြသေးဘူးပေါ့နော်၄နှစ်ကျော်ကာလမှာတော့ဒီလိုထွက်လာတယ်ဆိုလို့ရှိရင်တော့ကောင်းတယ်လို့တော့ကျွန်မကတော့ပြောချင်တယ်ဘာလို့လဲဆိုတော့ဒီလိုမျိုးအစ်စ်အမှန်ထွက်လာတယ်ဆိုတာတော့လူတွေအနေနဲ့အမှန်တရားကိုသိသွားတာပေါ့နော်ဘလိုပဲဖြစ်ဖြစ်နိုင်ငံတကာမှာတချို့ကိစ္စတွေက20နေမှပေါ့နော်အမေရိကန်နိုင်ငံမှာတော့ရှိပါတယ်20နေမှသိရတဲ့လာဝါတွေရှိတယ်ဒါပေမဲ့ဒီကိစ္စကတော့လာဝါမဟုတ်ပါဘူးပေါ့နော်ဒါတရားရုံးကထွက်ဆိုချက်ဖြစ်တဲ့အတွက်ဒါသိလို့ရပါတယ်ကျွန်မထင်တာကတော့လာဝါလည်းမဟုတ်ဘူးဒါပေမဲ့စောစောလေးသိသွားတဲ့ခါကျတော့အကျိုးရှိတယ်လို့ကျွန်မထင်ပါတယ်မသိသေးတဲ့လူတွေအတွက်လည်းဒေါ်ဆန်းစုကြည်ရဲ့သဘောထားကိုသိသွားရတယ်အမှန်တရားကိုလည်းသိသွားရတာဖြစ်တဲ့အတွက်ကျမတို့နိုင်ငံအတွက်လည်းအကျိုးရှိတယ်သိတဲ့လူတွေအတွက်လည်းစင်ကျင်နိုင်တယ်လို့ကျမထင်တာပေါ့နော်ဟုတ်တရားထွက်ဆိုချက်ကိုကျွန်တော်ဖတ်ကြည့်တယ်ပေါ့ဖတ်ကြည့်တဲ့အခါမှာကျွန်တော်အားတင်သွားတာပထမဆုံးအားတင်သွားတစ်ခုရှိတယ်ကျွန်တော်လည်းအားတင်သွားတယ်ကျွန်တော်လည်းပဲတချို့တွေလည်းကိုဆို Telegram တွေ online တွေမှာပြောနေကြတယ်ဒေါ်ဆန်းစုကြည်တဲ့အသက်89နဲ့မျိုးသားမဟုတ်တဲ့အမှတ်ဆိုတော့မမှတ်မိလို့တော့ရေးတော့ကျွန်တော်တို့လည်းအားတင်သွားတယ်ဆိုတော့မှတ်ဖို့တဲ့အမှတ်ကိုမမှတ်မိဘူးလို့ပြောတော့ကျွန်တော်တို့တော်များနိုင်ငံသားတော်များကိုမှတ်ဖို့တဲ့ဘက်ကိုတော်တော်များမှတ်မိကြတယ်ပေါ့နော်ဆိုတော့မမှတ်မိဆိုတော့အသက်အရွယ်ကြောင့်လားဘာကြောင့်လဲဘယ်လိုကြောင့်မှတ်မိလဲလူတချို့တော့ဝေဖန်တာတွေ online မှာတွေ့ရတယ်အဲ့ဒါမှဘယ်လိုပြောချင်လဲဒါဒါကတော့လေအပြစ်တစ်ခုတော့မဟုတ်ပါဘူးအန်တီရဲ့အသက်အရွယ်အရလို့ကျွန်မပြောနိုင်တယ်ပေါ့နော်အန်တီအသက်ကအခုလိုဖြစ်တဲ့ကာလမှာပဲကြည်လေ89နှစ်ဆိုတဲ့အရွယ်ဟာဒေါ်ဆန်းစုကြည်လို့လားပေါ့နော်ဒေါ်ဆန်းစုကြည်သာမှုလို့သာဒီလိုကြကြမာမာဆိုတာကိုပြောနိုင်တာပေါ့နော်တာမန်ဗမာမျိုးသမီးအဖွားကြီးတွေဆိုလို့ရှိရင်တော်တော်ကိုဒေါင်းသွားပါပြီဒီအသက်အရွယ်ကလေအဲ့ခါကျတော့ဒီမှတ်ပုံလေးနံပါတ်ဆိုတဲ့ခဏန်းနေအားလုံးကိုလည်းမမှတ်မိဘူးဆိုတာလည်းဖြစ်နိုင်ပါတယ်ဒါအသက်အရွယ်အကြောင်းလို့တော့ပြောလို့ရပါတယ်အဲ့မှာကျွန်တော်ဒီထက်မှာစိတ်ဝင်စားဆုံးအကြောင်းအရာတွေပါလာတယ်ရှိတယ်ပေါ့နော်ရှေ့ပိုင်းကတွားရထားပေါ့နော်ဆိုတော့သူ့ရဲ့ကျွန်တော်ထဲမှာပြောထားတဲ့စိတ်ဝင်စားတဲ့အချက်တွေကတော့နံပါတ်1ကဒီ2021တရက်နေ့အခင်းချင်းပေါ့နော်အခင်းချင်းစတဲ့အချိန်မှာဦးဝင်းထင်ကြီးကဒီထက်စာတော့ဖတ်ပြတော့ပေါ့နော်ဦးဝင်းထင်ကြီးကဒေါ်စုကြည်ပြောတဲ့ပေးတဲ့စာပါသူ့အသက်နဲ့အာမခံပါတယ်ဆိုပြီးတော့ပြောတဲ့စာတစ်စောင်ထွက်ခဲ့တယ်9ရက်နေ့မှာသူဦးဝင်းထင်ဗီဒီယိုဖိုင်နဲ့ပြောတာမီဒီယာတွေခေါ်ပြီးတော့ CDM လုပ်ပါဆိုတဲ့ဟာဟုတ်တယ် CDM လုပ်ဖို့ရနောက်တစ်ခါတနိုင်ငံလုံးအုံကြွားကြဖို့အဲ့ဒါဒေါ်စုကြည်ပြောတဲ့စာပါဆိုပြီးပြောတဲ့ဟာအဲ့ဒါကိုတက်သေးထိုးပြီးတော့ဒီတရက်ခွင်မှာမေးကြမြင်ကြတဲ့အခါဒေါ်စုကြည်ကအဲ့ဒါအဲ့စာနဲ့ပတ်သက်ပြီးတော့မှတ်ချက်ပြန်ပေးတာလေဒီစာထဲမှာတွေ့ရတယ်အမှအဲ့ဒါကိုလေနည်းနည်းပြန်ပြီးတော့ဘယ်လိုနားလည်ထားလဲပြောပြပါနံပါတ်1ခုနကတော့ဦးဝင်းထင်ကအာမခံပါတယ်လို့ပြောတာဆိုတာတော့ကျမတို့အသေးချာတော့မသိဘူးပေါ့နော်ဒါပေမဲ့ပေါ့နော်ဒီဟာနဲ့ပတ်သက်ပြီးတော့ကျမတို့သိတာကတော့ဒေါ်ဆန်းစုကြည်ကဒီပြည်သူဖန်ခံရတော့မယ်ဆိုတာကိုဟလာသူတိကောင်းတိပါလိမ့်မယ်အဲ့တော့လေသူစာရေးတာလည်းဖြစ်နိုင်ပါတယ်ဒီလိုမျိုးစာရေးခဲ့တယ်ဆိုတဲ့ဟာမျိုးကိုလည်းကျမတို့ကြားသိရတယ်ဒါပေမဲ့ကျမတို့မျက်မြင်တော့မဟုတ်ဘူးเนาะကြားသိခဲ့ရတယ်ဒီကြားသိခဲ့ရတဲ့ကိစ္စမှာဒီစာကိုဦးဝင်းထင်လက်ထဲကိုဟလာပြန်ကြားရေးအဲ့တော့ကပြန်ကြားရေးတာဝန်ခံကရှိသေးတယ်ချက်ချင်းဖန်ခံရတာမဟုတ်ဘူးပြန်ကြားရေးတာဝန်ခံအဲ့တော့ပြန်ကြားရေးတာဝန်ခံရဲ့လက်ထဲမှာဒီစာရှိတယ်ပြီးတော့ဒီစာကိုအငယ်ဦးဝင်းထင်နဲ့ပြန်ကြားရေးတာဝန်ခံနှစ်ယောက်ကနေပြီးတော့ဒေါ်ဆန်းစုကြည်ရေးခဲ့တဲ့စာပေါ်မှာစီစစ်သုံးသပ်ပြီးတော့သူတို့အနေနဲ့ပေါ့နော်ဒီအတိုင်းပဲပြန်ထုတ်လိုက်တာလားအန်တီရေးထားတဲ့စာပေါ်မှာနည်းနည်းပြန်ပြီးတော့ပဲပေါ့နော်စာကနည်းနည်းမာထန်သွားအောင်ပေါ့နော်ရေးထားပြီးတော့ပဲပြန်ပြင်လာလားဆိုတာတော့မသိကြဘူးဒါပေမဲ့ဒီလိုစာရေးခဲ့တယ်ဒါပေမဲ့ပြီးတော့ဒီလိုမျိုးပေါ့နော် CDN လုပ်ဖို့ဘာညာစာတွေထွက်လာတယ်ဆိုတာမျိုးတော့ကျမတို့သိတယ်ကြားသိရတယ်အဲ့မှာဒီစာမျက်နှာအခု3မှာဆိုရင်ပါတယ်တရက်2021ရက်မှာတဲ့လူမှုကွန်ရက်တွင်ပြည်သူ့ပန်ကြားချက်စာကိုအမျိုးသားလူမျိုးဖွဲ့ချုပ်မှတပါတီပြည်ဦးဝင်းထင်ကထုတ်ပြန်ခဲ့သည်ဆိုရင်လို့ဆိုအမှတရားခံရဲ့ဆွဆွဲခံသူရှိနေကောက်ဝဲလျှောက်ထားတယ်လို့တယ်ဆိုအဲ့ဒီမှာခုနပြောတဲ့ဦးဝင်းထင်ကစာပါရဆိုရင်ဒေါ်ဆန်းစုကြည်ကအဲ့ဒီသဘောထားတကယ်ရှိမလို့ထင်လားဒီစာကြောင့်ခဏဖယ်ပြီးဒေါ်ဆန်းစုကြည်စိတ်နေသဘောထားကပြောမယ်ဆိုရင်တိုင်းလုံးအုံကြွားဖို့လို့ CDM လုပ်ကြဖို့လို့သူလုပ်ကြဖို့ဆိုတာကျမကတော့ဒါကြောင့်မလို့ဒီစာကိုကျမကငကိုတဲကိုပေါ့နော်တွေ့ရတဲ့အချိန်လုံးကဒေါ်အောင်ဆန်းစုကြည်ဒီလိုရေးလိုက်မယ်လို့ကျမကမမြင်ဘူးပေါ့နော်ကျမစိတ်ထဲမှာဒါအန်တီကိုရိုင်းရေးတဲ့စာမဖြစ်နိုင်ဘူးလို့ကျမကတော့မှတ်ချက်ချနိုင်တယ်ဒါကကျမရဲ့တကူရေးမှတ်ချက်ပါအဲ့လိုချနိုင်တယ်ဘာလို့လဲဆိုတော့ဒီလိုမျိုးကြီးတော့တနိုင်ငံလုံးအုံကြွားကြပါတနိုင်ငံလုံးဟာလာ CDM လုပ်ကြပါဆိုတဲ့ဟာမျိုးကိုတော့မပြောတော့ဘူးဒါပေမဲ့ပေါ့နော်ဒီလိုမျိုးနည်းနည်းပေါ့နော်အခုလိုမျိုးအာနာထိတ်လိုက်တဲ့ကိ
ကိစ္စပေါ်မှာတော့ပြည်သူတွေအနေနဲ့ဟလာကိုယ့်ရဲ့ဆန္ဒကို